ကျွန်တော်ဒီနေ့ sharing လုပ်ပြီးမှာကတော့ကျွန်တော်တို့ဒီ ADB ကို update လုပ်တဲ့အကြောင်းပါ ADB ကို update ဘယ်လိုလုပ်လဲကျွန်တော်တို့update ဘယ်နှစ်ခုလောက်နဲ့လုပ်လို့ရလဲပေါ့နော် update လုပ်တဲ့နီလန်းလေးပေါ့နီလန်းတစ်ခုတည်းမဟုတ်ဘူးဘယ်နှစ်ခုရှိလဲပေါ့အဲအဲ့ဒါလေးကျွန်တော်ပြောပြမယ်တကယ်လို့ပထမဆုံးအနေနဲ့တော့ကျွန်တော်တို့ပထမဆုံးနေကျွန်တော်တို့ file ကြာတော့နေဆိုတော့ကျွန်တော်တို့ file ပဲတော့တော့မရှိမဲ့တော့ပါတော့မဟုတ်ဘူးကျွန်တော်ဒီတရားနေလည်းထုတ်လို့ရပြီ PDF update ဘယ်လိုထုတ်မလဲဆိုကျွန်တော်ဒီ update ထဲမှာအဲဒီမှာ update ထဲမှာ digital publication ကိုကျွန်တော်ဒီ digital publication ကိုထုတ်မလို့ digital publication ရွေးလိုက်ပေါ့ digital publication ရွေးလိုက်မယ်ပြီးပြောလို့ရှိရင်ကျွန်တော်တို့ဒီမှာ select week ပေါ့အဲ week ကျွန်တော်တို့ select week လုပ်မယ်ကိုယ်ကိုတခုကျွန်တော်တို့ session ပေါ့ session ဆိုလို့ရှိရင်ကျွန်တော်က sessionဆက်ရှိကိုကျွန်တော်ယူမယ်ဆက်ရှိကိုယူပြီးလို့ရှိရင်ကျွန်တော်ဘာလုပ်မလဲဆိုတော့ export update ပေါ့ export update လုပ်လိုက်မယ်အဲဒီမှာတော့ v drive ရှိရင်တော့ b drive ပေါ့ b drive မရှိဘူးဆိုတော့ရတယ်ကိုယ် desktop ပေါ်မှာ make new folder လုပ်လိုက်မယ်ပြီးရင် adb weekly update ဒီ weekly update ပေါ့နော် weekly update desktopစာစေဘူးလေးတိုင်းဒါကလည်းဘူးလေးတိုင်းဒီဒီဘူးလေးတိုင်းဒီတဲမှာမစ်စရှိအဲ့တော့ဒီရပါဘူးဒီအားနဲ့ကျွန်တော်တို့ update လုပ်မယ်ဒီ update ကိုဒီအားနေနဲ့ရမယ်အဲ့နောက်ပြန်ရလေးကျွန်တော်ရအောင်လဲဆိုတော့ခုနကတော့ဒီဘူးလေး update ဆိုဒီဖိုင်ပေါ့ဒီကနေရမယ်။နောက်တစ်ခုကကျွန်တော်တို့ဒီကနေတကယ်လို့ကျွန်တော်တို့အခု chat provider နေပြီးတော့မပို့ပေးဘူး message ဖြစ်သွားတာပဲပေါ့နော်။ဒီခုကြောင့်အဲဒါတက်နေတာပဲပေါ့။ chat provider မရအောင်လို့ကျွန်တော်တော့ဘယ်နဲ့ရအောင်မလဲ။ update ဆိုတော့ကျွန်တော်တို့ update လုပ်မယ်ဆိုရင်တော့ကျွန်တော်တို့updating data updating wizard ကိုကျွန်တော်သွားမယ်။သွားပြီးလို့ရှိရင်ကျွန်တော်တို့ဒီမှာ internet ရှိတယ်ဆိုလို့ရှိရင်ကျွန်တော်တို့က internet ကခါးလေးယူလို့ရတယ်။ internet ကလည်းဘယ်လိုယူလဲဆိုတော့internet ကိုကျွန်တော်ယူမယ်ပြီးလို့ရှိရင် update automatically internet ဒါမှမဟုတ် internet automatically လုပ်မလားဒါမှမဟုတ် email ပို့မလား email နဲ့ update request တောင်းမလားအဲ့လိုမှမဟုတ်လို့ရှိရင်ကိုယ့်ဘက်ကိုယ့် website ကနေသွားယူမလားအဲအခု email နဲ့ကျွန်တော်တောင်းတာလေးပြမယ် email နဲ့တောင်းတာအရင်လွယ် email နဲ့ကျွန်တော်ဒီဘက်မှာ email နဲ့ရှိရဆိုရင်ကျွန်တော် email နဲ့တောင်းမယ် email နဲ့တောင်းမယ်ကျွန်တော်ကဒီမှာဒီ area တွေပေါ့နော် area တွေကိုကျွန်တော်တောင်းမယ်ဒီ area တောင်းမယ်ဆိုတော့nate အဲ့မှာဒါဒီနှစ်ခုယူရတော့ဒါ send email နော်ပေါ့ဒါ demo email ကျွန်တော်တို့အဲ demo email တစ်ခါလေးချိန်ထားတဲ့ email ဆိုလို့ရှိရင်တော့ဒါတစ်ခါလေးသွားလို့ရအောင်လို့နဲ့တစ်ခါလေးလေအောက်လို့တစ်ခါလေး email လုပ်ထားရတယ်သူသွားလို့ရတယ်ဒီဟာတော့ပုံကဖိုင်လေးကိုပြင်ထုတ်ပြီးတော့ကြိုက်တဲ့ဟာနဲ့တောင်းတာဒါလေးထုတ်ပြီးတော့ဒီစကောင်းစကွန်ပျူတာလေးထုတ်မယ် capture ပေးမယ်ရတယ်ဒါမှမဟုတ်ကိုယ့်ဟာကို gmail ကနေပို့မယ်ဆိုလည်းရတယ်အဲ့တော့ဒီဟာလေးယူရတာကိုကောင်းတာပေါ့ capture email မှာတော့အချိန်လုံးဒီဟာလေးရှိနေမှာမဟုတ်ဘူးဆိုတော့ကျွန်တော်ဒီမှာဒီဟာလေးယူမယ်ဒီလိုရှိရင် next and next ဆိုလို့ရှိရင်ဒီမှာဘယ်လိုပို့ရမလဲဆိုတော့ဒီ email အတွက်ဒီမှာဒီကိုပို့ရမယ် adb make@gmail.uk.uk ပေါ့ဒါလေးတော့ကျွန်တော်မှတ်ထားမယ်တစ်ခါပဲเนาะတစ်ခါဆိုတော့မလို့တော့ဒီကားလေးကိုကျွန်တော်မှတ်ထားမယ်ဆိုတော့ကျွန်တော်ဘယ်မှာကျွန်တော်တို့ file ကိုဒီ file လေးကိုဘယ်မှာသွား save မလဲအဲဒါတော့ကိုယ့်ဘက်ကို save မဲ့ file လေးတော့ပေးရမှာပေါ့နော် save မဲ့ပြီးလို့ရှိရင် desktop ပေါ်မှာပဲအဲဆိုပေါ်မှာပဲကျွန်တော်တို့ ATP request ဒီ request ကို file လေးလုပ်လိုက်ပါအားမတော့ရှိပြီးသားလို့ ATP request ATP ATP အားမ ATP request နော်ဒီကောင်းလေးဒီ file လေးတော့ကျွန်တော်ထည့်မယ်ဒီ file လေးတော့ကျွန်တော်ထည့်မယ်ဆိုတော့ဒီလိုလိုက်ပါဘာလိုက်တာအရင်တစ်ခုရှိနေရတယ်ဘယ်လိုမှမရှိကျွန်တော် override လုပ်လိုက်လို့ရတယ်ဒီထဲမှာ save လုပ်လိုက်ဒီလိုလိုက်မယ် replace ပေါ့ replace လုပ်လိုက်မယ်ဆိုရှင်နောက်ဖြစ်သွားမယ်ပြီးလို့ရှိရင်တော့ finish နဲ့ရတယ်အဲ finish နဲ့လို့ရှိရင်တော့ဒီမှာဒီမှာကျွန်တော်ဒီထဲမှာကျွန်တော် save လုပ်ထားပြီးပါပြီ okay ဒီဆိုတော့ကျွန်တော်
होगा इसमें। एटीपी का क्वेश्चन मेरी फाइल है यार, तो ये नहीं होगा सेना आई ना देने का डाउन आ रहा है कि अलग ही चलो इमेल पो इमेल पो लाइव सॉल्यूशन है इमेल में पो तो पामा सब चली बारे पामा ठेले हम लोग इधर इतना खाबू ढाबी बारे फिर तो ऐसे आ रहे मामू ने ले एटीपी बी है dash file dash file ini jangan dash so mah ini biro kuat sih mah yang lagi tu abis ni lah mah ini biro open kpu ada yang sana lah yang ni yang ni boleh mampu lah dah ni tu auto reply kalau auto reply kedai tu खनाली रीमा तो अभी हमारे नाली में अभी हमारे नाली इडी में के वे अभी हमारा तो आई मार डेस्क में नहीं पा रहा है dari dash money pala re dash money jo dollar la ya ya ni no ni jo download ba ni so ya download the ma ya paw no di pan ni ya pan di ga download the ma ya di ma da ni lo ko le wan wan la ya sa da yin ba ba download la ya ဒါလေးကိုကျွန်တော်တို့ပြီးဒါလေးနဲ့အပေးလုပ်တာကျွန်တော်ပြမယ်စီဒီရီယမကလာတက်တာပဲနော်ဒီဒါကတခုအဲဒါလည်းဒါလုပ်လို့ပြပြီကျွန်တော်အပေးလုပ်လို့ရတယ်ဒါမဲ့ဒီမလို့တည်ဦးကျွန်တော်နောက်တစ်ခုထပ်ပြအောင်အပေးကမယ်ခုနကဒီဒီအဆင့်မလေးကကျွန်တော်တို့လုပ်ရတာပါအပေးကချက်ပလုတ်ပိုက်ဒါနေထုတ်လိုက်တဲ့အဆင့်မလေးလုပ်ရတယ်သူအီးမေးလ်နဲ့တောင်းပြီးလည်းလုပ်လို့ရတယ်ပြီးရင်နောက်တစ်ခုကကျတော့ဘယ်ကနေလုပ်လို့ရသေးလဲဆိုတော့အဲဒီမှာ preview ကိုကျွန်တော်တို့ကြည့်လိုက်ခုနကမလုပ်ခင်ပေါ့ preview ကြည့်လိုက်လို့ရှိရင်ဒီမှာ weeks 70ပေါ့we sample second တော့ကျွန်တော်က16ကိုလုတ်ထားတယ်အတွက်ဒီ certificate တော့အမြဲတမ်းသူက1 week အမြဲတမ်းဆိုတယ်ခု16ကိုလုတ်လိုက်ခုနကကျွန်တော် 18 ကို download လုတ်လိုက်တယ်18ကိုအမှန်ထည့်လိုက်လို့ရှင် 19 ဖြစ်သွားလိမ့်မယ် certificate မှာကျွန်တော်ပြီးလို့ရှင်ပြခုနကပထမကျွန်တော်က16လုတ်ခဲ့တဲ့အတွက် second ဖြစ်သွားတာအဲ့တော့ကျွန်တော်တို့က16ကို second ဖြစ်သွားအောင်နော် second ဖြစ်သွားရဲ့ဆိုတော့သူကကျွန်တော်တို့ခုနလိုမျိုးအဲကျွန်တော်တို့ check provider တွေထုတ်ပြီးတော့လုတ်တဲ့ဟာတွေကျွန်တော်ဝီကျော်လို့မရအောင်ဒီမှာကိုကျွန်တော်18ကိုထုတ်လိုက်တာအမှန်ကတော့သူ18ကိုမထုတ်ရဘူးအဲ16 second ကိုထုတ်ရမှာ second ကိုကျွန်တော် explore လုပ်ရမှာအဲ့တော့မှ second လုတ်လိုက်မှဒီမှာ18ဖြစ်သွားမှာ second ထုတ်လိုက်တော့မှဒီမှာသူကဟို app လို့လို့ရသွားမှာ app လို့လို့ရအောင်ဝီကျော်လို့မရအောင်ဝီကျော်ပြီးလို့လို့မရအောင်နော်ဝီကျော်ပြီးလို့လို့မရအောင်အဲ့ဒါလေးလည်းကျွန်တော်ပြီးလို့ရှိရင်ပြပါပြီးတော့ခုနကတော့ကျွန်တော်ဒီမှာ၃ခုရှိတယ်ဒါက internet ကနေ app လုတ်တာဒီကောင်ကကျွန်တော်ကတော့ email နဲ့ကျွန်တော် request လုပ်တာဒီကောင်ကကြတော့ဗါလဲဆိုတော့ email နဲ့လည်း request မလုပ်ဘူး internet ဟို email နဲ့ request မလုပ်ဘူးကျွန်တော် internet ကဒါလေးလုံးလို့မရဘူးဆိုပြီးကျွန်တော်ဗါလုပ်မယ်ဆိုတော့သူ့ရဲ့ website ကနေပြီးတော့တွားပြီးလုပ် ADB website ကနေတွားပြီး update တွေတွားယူမယ်ဟောဒီမှာ digital publication update ဆိုတဲ့ site ရောက်လာတော့ကိုဖုန်းနဲ့ကိုလုတ်ချင်တယ်ရတယ်ဟုတ်လေလို့ချင်မှဒါလေးပဲဒီ website လေးကိုသွားလိုက်သွားလိုက်ရှင်ဒီရောက်သွားလိမ့်မယ်အဲဒီ detail ရောက်သွားမယ်ရောက်သွားရဲ့ကျွန်တော်မလုပ်လဲဆိုတော့ဒီမှာကျွန်တော်တို့ step 1 2 3ရှိတယ် 1 2 3ရှိတယ်ပေါ့အဲ့တော့ကျွန်တော်က admin tree digital license like ADL ဒါကိုလုပ်မယ်အခုဒါအကုန်မလုပ်လို့မရဘူးနော်ဒီ5ခုကတော့ကျွန်တော်လုပ်လို့လုပ်ရမယ်အဲ့တော့ဒီ5ခုလုံးကျွန်တော်တို့ select လုပ်မယ်ပြီးလို့ရှိရင်ဘယ်တော့မှမလဲဆိုတော့
ဝီးကွေးမယ်ကျွန်တော်တို့ဝီးကွေးမယ်ခုနကကျွန်တော်ပြောခဲ့သလိုပဲကျွန်တော်တို့က16ကိုလောက်ထားတဲ့အတွက် certificate မှာ16လောက်ဖြစ်နေတာအဲ့တော့ကျွန်တော်ဒီ18ကိုသွားလောက်လို့မရအောင်18သွားလောက်လို့ရှိရင်ကျွန်တော် update ဖြစ်မှာမဟုတ်ဘူးမဟုတ်ဘူးဖြစ်တဲ့အတွက်ကျွန်တော်က16ကိုကျွန်တော်ယူရမယ်16ယူမှာ certificate မှာ16ဆိုပေမဲ့ကျွန်တော်ထပ်ပြောမယ်16ဆိုပေမဲ့16ကိုလောက်ထားလို့16ဖြစ်တာအခု16ကိုလောက်လိုက်လို့ရှိရင်ဒီ18ကိုလောက်လိုက်ရင်19ဖြစ်သွားလိမ့်မယ် certificate မှာကျွန်တော်အဲ့တော့ဒီပြန်ခုလောက်လဲ16ကိုကျွန်တော်တောင်းမှလို့လို့ရ16ဦးကျော်လို့မရတော့ဘူး16စကောစကောစကောဒီအားဆိုရှင်ကျွန်တော်ဘာကြီးလုပ်မှာလဲအခုမှရှိရဲ့ region တွေယူရရတယ်ဒါမို့လဲကျန်ခဲ့မှာဆိုရင်အကုန်လုံးတစ်ခါရယူရရအကုန်လုံးယူရရအကုန်လုံးယူရရတယ်ကျန်ပြီးတော့ဒီ application လူလာကိုလုတ်သွားပေးတယ်အားလုံးတို့ကျွန်တော်ယူပါမယ်ရှစ်ဟုတ်အန်ဖိုးအဲဒါဒီဘောကျွန်တော်ယူလိုက်ပြီးရလို့ရှိရင်တော့ဘာလုပ်မလဲတော့ submit pay request pay request submit လုပ်လိုက်အဲ submit လုပ်လိုက်တော့ကျွန်တော်ရောက်လာ week second 290အဲဒါကိုကျွန်တော်လို့ရှိ90ကိုပြောင်းသွားလိမ့်မယ်17 to 19တခါ90ကိုတန်ရောက်သွားမှာကျွန်တော်ခု16ဒီကျွန်တော်ပြီးထားတဲ့အတွက်16ဒီကျွန်တော်လုပ်ပြီးထားတဲ့16ဒီကျွန်တော်စလုပ်မယ်ခုနောက်ဆုံးရောက်နေ18ကိုကျွန်တော်မလုပ်ဘူးနောက်ဆုံးထည့်တဲ့18ကိုထည့်လို့ရှိရင်ရမှာမဟုတ်လို့လို့ရမှာမဟုတ်အဲ့အတွက်ဒါကိုကတော့လုပ်တဲ့ဟာမှာဆိုလို့ရှိရင်ဒါ final အများကြီးမှာကြာလာလိမ့်မယ်အဲ့တော့ဒါတခုချင်းနေရဲ့ဟာပေါ့နော်တခုချင်းနေတိုတယ်တားရဲ့တခုချင်းနေတိုစဟို area တခုချင်းနေအဲ့ဒါကျွန်တော်အဲ့ဒါတခုချင်းနေကိုမယူတော့ဘယ်နဲ့ဒီမှာ total ပါတဲ့ file ကြီးပေါ့နော်ဒီထဲမှာ copy အဲကောင်ကျွန်တော်ယူလိုက်ပကျွန်တော်တို့ chat provider ပြည်အရေးထုတ်လိုက်တဲ့ဟာမျိုးပဲအဲဒီဟာပဲကျွန်တော်ဒီမှာရလာဒီဟာပေါ့ဒီ TV ကြီး app တည်းဒီထဲမှာကျွန်တော်ထည့်လိုက်တယ်အဲ့တော့ကျွန်တော်တို့အခုနီလန်မျိုးစုံပါလေကျွန်တော်ရသွားပြီအပိတ်တွေဒီကောင်က chat provider နဲ့ထုတ်လိုက်တယ်ဒါအီးမေးလ်နဲ့တောင်းလိုက်တယ်ဒါကော website ထဲမှာဝင်ယူမယ်ဒါဒီ3မျိုးပေါ့နော်3မျိုးနောက်ဆုံးဒီဟာရဲ့လုတ်လိုက်လို့ရပြီကျွန်တော် update လုတ်လိုက်လို့ရပြီ update လုတ်ရပြီဆိုအခုဒီမှာဒီဟာပေါ့အခု email နဲ့ဝင်လာတဲ့ဟာလေးကိုကျွန်တော်လုတ်ပြမယ်သူဘာမှမခဲဘူးဒီကောင်လေးကို double click နှိပ်လိုက်ရပြီကျွန်တော်လေး double click နှိပ်လိုက်ပြန်ပြီးကြောရဲ stretch နဲ့ကျွန်တော် live next live လုပ်လိုက်ရပြီ
ဆိုရင်ကျွန်တော်တို့ပြီးသွားပြီဆိုရင် preview မှာကြည့်လိုက်ပါ preview မှာကျွန်တော်ကြည့်လိုက်မယ် certificate အဲ19 2020ပြီးသွားပြီနော်ခုနကတော့ကျွန်တော်တို့19ပြီးသွားပြီဒါပြီးဒီ certificate ကတော့ဒါကျွန်တော်တို့ထုတ်နိုင်တိုင်း make a copy နဲ့ကျွန်တော်ဆေးမအောင်ဆေးပြီးကျွန်တော် record နေထားတာ record နေထားတာမယ် record နေနဲ့ကျွန်တော်တို့တခုရတဲ့ ATP certificate ပေါ့နော်ဆေးပြီးရအောင်ဒါတော့ free ကျွန်တော်တို့ဒီလိုပဲဆေးပြီးတော့ record ထားတာဆိုတော့ဒါတော့ပြီးသွားရင်ကျွန်တော် finish finish ပြီးသွားပြီပြီးသွားပြီဆိုတော့ပြီးတော့မလို့တော့ဘောနော်ကျန်တဲ့ဟာကြီး update လုပ်ဖို့ဒါဒါပေမဲ့ကိုက update လုပ်တဲ့ဟာလေးဒီဟိုနီလန်လေးခုတီးပါဦးဘော3ခုနောက်တော့3ခုရှိမယ် internet ကနေဒါလေးလုပ်တဲ့ဟာတခုရှိမယ်ဒါ internet ကနေဒါလေးလုပ်ဒါလေးကနေဒီလိုက်က internet ကနေဒါလေးလုပ်မယ်ဆိုလို့ရှင်တော့ update automatically from internet ကြည့်ပြီးလို့ရှင်တော့ next တော့အရန်လွယ်တယ်သူက cd လုံးမှာဝီကျော်ရိုက်ပိုင်းလေးရတယ်တော့ဘယ်ဝီပဲရောက်နေရောက်နေဝီလုံခဲ့တဲ့ဝီငါးဝီမလုတ်ခဲ့ဘူးဆိုလည်းရတယ်အဲ့ဒါနဲ့မိရတယ်ဆိုတာချိန်ပြီးလို့ရှင်သူက update လုပ်ချလိုက်ရတယ်ဒါတော့ခုနကလုတ်ပြီးသားပဲထပ်ပြပေးရတယ်ဒါလည်းဒါလည်းရပြီကျွန်တော်တို့ခုန certificate လုပ်မယ် finish ပါဒါ internet ကလုတ်တာခုနကတော့ကျွန်တော်တို့ chat provider တွေကနေထုတ်ထားတယ်ကိုယ့်ကို download လုပ်ထားတဲ့ဟာတွေကြတော့ဘယ်လို update လုပ်မလဲဆိုတော့သူကဒီယူသွားတယ်သူကြလို့ရှင်ဒီမှာ update form dvd ဒါကကြတော့ကျွန်တော်တို့ADB base DVD ရောက်လာလို့ရှိရင်လည်းကျွန်တော်ဒီကနေပဲလောက်ပါတယ် base DVD ရောက်လာရင်ကျွန်တော်လုတ်ပြရတယ်လို့ရှင် next update from file ဒီမှာ DVD ဆိုလို့ရှိရင်တော့ DVD ပေါ့နော် DVD မျိုး update from file update from file ကိုယူပြီးလို့ရှိရင်ကျွန်တော်တို့ location patch ယူပြရတယ်ကျွန်တော်တို့လုပ်မဲ့ update လုပ်မဲ့ location update လုပ်မဲ့ location ကကျွန်တော်တို့ဒီမှာဆိုရင် desktop ပေါ်မှာ desktop ပေါ်မှာ desktop ပေါ်မှာADB weekly update မှာကျွန်တော် file ဒါတပြီးလို့ရှင် ADB တခုပေါ့ဒီမှာကျွန်တော်ပေးရပြီးကျွေးလိုက်ရပြီပြီးလို့ရှင်ကျွန်တော်ဒီကောင် select လုပ်ပြီးတော့ open လုပ်လိုက်အဲ့တော့ပြီး next နဲ့ဆက်သွားလိုက် next နဲ့ဆက်သွားလိုက်လို့ရှင်အဲပြီးသွားတဲ့အချိန်မှာ update ဖြစ်သွားလိမ့်မယ်ဒါပါမှ error မရှိဘူးနော်ဒီအရတော့ကျွန်တော်မပြတော့ဆိုတော့ခုနကျွန်တော် update လုပ်တဲ့နီလန်၄ခုရှိတယ်ပေါ့နော်အဲ့ဒါလေးတည်ထားလို့ရှင်ကျွန်တော်ကအကယ်ကယ်ကြုံလာလို့ရှင်ပေဟာလည်းဖြည့်ရှင်းလို့ရမယ်ကိုကလည်းကိုတခုတည်းကိုပဲအရင်မိကိုနေလို့ရှိရင်တခုခုဖြစ်လာတဲ့ခေချင်ရလို့ရင်ကျွန်တော်ကဘာလို့မှမသိဖြစ်တတ်တယ်အားကြောင့်မလို့ဒါတော့ကျွန်တော် ETB weekly update လုပ်တဲ့ဟာလေးပါအားလုံးအဆင်ပြေမယ်လို့ထင်ပါတယ်ကျေးဇူးတွေအတွက်ကျေးဇူးပါခင်ဗျ